ကျယ်စီအသင်းမှာရောစန်ချိုအနေနဲ့အဆင်ပြေနိုင်မှမလားဆိုတဲ့မိကွန်းတွေကတော့ရှိနေသေးပါပဲ။ ဆန်ချိုအနေနဲ့အဆင်ပြေနိုင်မှမလားဆိုတဲ့မိကွန်းတွေကတော့ရှိနေသေးပါပဲ။ချယ်စီအသင်းဆိုတော့ပြီးခဲ့တဲ့ပြောင်းရွှေ့တုန်းကကစားသမားတွေကိုဆက်ရောက်လောက်ထိခေါ်ယူခဲ့တဲ့အသင်းဖြစ်တာကြောင့်ဆန်ချိုတွေရောပွဲထွက်ခွင့်ရနိုင်မှမလားဆိုတော့စိုးရိမ်စရာဖြစ်နေခဲ့ပါတယ်။ငကိုကလေးကမှပွဲထွက်ခွင့်မရတဲ့စိတ်ကောက်တဲ့ဆန်ချိုကချယ်စီအသင်းမှာရောပွဲထွက်ခွင့်ရအောင်စူးစမ်းဖို့လိုအပ
မနေမနောရှိနေခဲ့တာပါဒါကြောင့်စံချိုတရားပွဲထွက်ခွင့်ရပါမလားဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့စိုးရိမ်ပူပန်မှုတွေရှိနေတာကတော့ဘောလုံးဝေဖန်3တန်းပေါ်မဆန်ပါပဲပေါ်မဆန်ကစံချိုအနေနဲ့ Chelsea အသင်းမှာပုံမှန်ခြေစွမ်းပြန်ရဖို့မျှော်လင့်နေကြောင်းအခုလိုပြောကြားသွားခဲ့ပါတယ်စံချိုအနေနဲ့ Chelsea အသင်းစီကိုရောက်လာတာကစိတ်ဝင်စားဖို့ကောင်းပါတယ်ဒါပေမဲ့ကျွန်တော်တို့သိရမှာကသူဒီကိုပြောင်းလာတယ်ဆိုတော့အရန်ကုန်ထိုင်မှုမဟုတ်ပါဘူးကျွန်တော်အနေနဲ့ကလည်းသူနဲ့ပွဲထွက်ကစားရဖို့မျှော်လင့်ထားပါတယ်တကယ်လို့စံချိုသာ Chelsea အသင်းစီမှာကြာရှုံးခဲ့ရင်တော့ Chelsea အသင်းထွက်ရောစံချိုထွက်ပါကြီးမားတဲ့ပြဿနာတစ်ခုဖြစ်လာပါလိမ့်မယ်လို့ပေါ်မာဆန်ကပြောသွားခဲ့ပါတယ်ပေါ်မာဆန်ပြောခဲ့သလိုပဲစံချိုဟာ Chelsea အသင်းမှာအရန်ကုန်ထိုင်မှုထက်အရင်လုံးခြေစွမ်းပြသနိုင်မှုအတွက်ပွဲထွက်ခွင့်နဲ့လိုအပ်နေတာကတော့အသေးချာပါပဲစံချိုအနေနဲ့ကလည်းအသင်းရောမန်ချက်စတာယူနိုက်တက်ကိုသူ့ရဲ့ခြေစွမ်းနေနဲ့တတ်တယ်ပြနိုင်မှု Chelsea အသင်းစီမှာစူးစမ်းကစားလာနိုင်ပါတယ်။ဒါကြောင့် Chelsea အသင်းရဲ့လာမယ့်ပွဲစဉ်တွေမှာစံချိုအနေနဲ့ပါဝင်ခွင့်ရှိမလားဆိုတာကတော့ဆက်လက်စောင့်ကြည့်သွားရအောင်မှာဖြစ်ပါလိမ့်ရှင်။